ကျောက်တာနဲ့လင်ရတာများလေလေဘဝဟာတေးသွားလေပဲ။လိန်ပြောမှအစဉ်ပြေမဲ့ဘဝဟာတေးနေတဲ့ဘဝပါ။သူများကိုနိုင်စင်တဲ့စိတ်ဟာကလေးစံတဲ့စိတ်ဖြစ်တယ်။သူများကိုအပြစ်ပြောခြင်းတဲ့စိတ်ဟာမရင်ကျက်တဲ့စိတ်ဖြစ်တယ်။စေတနာဆုံးနဲ့လှုပ်တဲ့လှုပ်ရအားလုံးဟာကိုယ်စိတ်ထံကိုအောက်တန်းကျသွားစေတယ်။